ခုနပြောခဲ့သလိုမျိုးလက်နက်ကန်ပြီးတော့တိုက်ပွဲဝင်နေတဲ့ဖွဲ့ထဲမှာမပါဘူးဒါပေမဲ့တော်လိုင်းအရွေးတစ်ခုရောက်ဖို့အတွက်ဦးဇင်းတို့ top post ဆိုတာလည်းအမှန်တမ်းအရေးကြီးတယ်အဲ့တော့ဒီ top post သမားတွေကလည်းအစပိုင်းတုန်းကတော့အမှန်တရားကိုရှင်းပြလို့မတော်မတန်တွေကိုတူးဖြူဖို့အာဏာရှင်ကိုတော်လှန်ဖို့ဆိုတဲ့ဒီစိတ်နဲ့ဝင်လာခဲ့ကြတာနောက်ပိုင်းမှာငွေကြေးရဲ့မမောမှုငွေကြေးရဲ့ဆွဲခွဲရာငွေကြေးရဲ့ဖျားယောင်းရာကိုယူပြီးတော့ပြည်သူကလူဒန်းလိုက်တဲ့ငွေကြေးတွေကိုမိမိအတွက်ကိုကျိုးအတွက်သုံးလာအမှန်တကယ်ကတော့ပြည်သူကလူဒန်းလိုက်တာဒီငွေကြေးတွေကိုအာဏာရှင်ကိုတူးဖြူဖို့အာဏာရှင်ကိုဆန့်ကျင်ဖို့အဲ့တော့အာနေရှင်ကိုတွန်းလှန်တဲ့အခါမှာတူးချိုတဲ့အခါမှာတက်စွန်ဆံပြားနဲ့မိမိအသက်ကိုဗရဏဖဲဗရဏမှာထားပဲလုံနေတဲ့ PDF ကလေးတွေတော်လိုင်းရဲဘော်တွေတော်လိုင်းရဲခန္ဓာတွေမှာအသုံးပြုကိုဆိုပြီးတော့ပြည်သူလူထုကနေပြီးတော့ဂျားကန်အနေနဲ့ဒီထောက်ဖို့သမားတွေကိုယုံကြည်ကြည်နဲ့ပေးလူလိုက်ဒီထောက်ဖို့သမားတွေကိုယုံကြည်လို့ချစ်ခင်လို့လေးစားလို့ပေးလိုက်တာမဟုတ်ဘူးတော်လိုင်းပြည်သူလူထုလူထမ်းလိုက်တဲ့ထောက်ဖို့တွေငွေကြေးတွေအရာဝတ္ထုတွေဟာတော်လိုင်းရဲကိုရှင်းပြတော်လို့အာနာရှင်ကိုဖြိုချဖို့နိုင်ငံကိုအသက်ပြန်ပြီးတောင်းဖို့နိုင်ငံကိုရှစ်လို့လူထမ်းလိုက်တာတို့ပေမဲ့ဒီထောက်ဖို့လုပ်ငန်းသမားတွေကလည်းပဲအစလာပိုင်းမှာတော့ရိုးသားစိတ်အပြည့်နဲ့ဒေါ်လာရင်းမှာပါဝင်ခဲ့ကြပေမဲ့နောက်ပိုင်းမှာကျတော့ငွေကြေးရဲ့ရိုက်ခတ်မှုငွေကြေးရဲ့ဖျားယောင်းမှုငွေကြေးပေါ်တက်မလို့မှုဖြစ်ပြီးတော့ဒေါ်လာရင်းကိုပြစ်ချပြီးတော့မိမိကိုယ်ကျိုးအတွက်သုံးစွဲလာတာတွေအများကြီးရှိတယ်အဲ့တော့ဒေါ်လာရင်းကိုအကြောင်းပြုပြီးတော့ဒေါ်လာရင်းသက်သေဖြစ်လာကြတဲ့လူတွေအများကြီးရှိတယ်ဒေါ်လာရင်းလုံစားသမားတွေထောက်ဖို့သမားတွေအကုန်လုံးမဆိုလို့တော့ဦးဇင်းတို့ပြောလို့တာလောက်စားတော်လိုင်းရဲ့သမားတွေကိုဦးဇင်းတို့ပြောနေခြင်းဖြစ်တယ်။လောက်စားနိုင်ငံရဲ့သမားတွေကိုဦးဇင်းတို့ပြောနေခြင်းဖြစ်တယ်။အတူတူရောင်တော်လိုင်းရဲ့သမားတွေအတူလောင်နိုင်ငံရဲ့သမားတွေကိုဒါပြောနေခြင်းဖြစ်တယ်။ပြောရမယ်ဆိုလို့ချင်းဦးဇင်းတို့အများကြီးထောက်ဖို့ကဏ္ဍမယ်ပြောမယ်ဆိုရင်ထောက်ဖို့ကဏ္ဍလက်နက်ခဲယံဝယ်ဖို့ဆိုလို့ချင်းလက်နက်ခဲယံဦးဇင်းတို့လက်နက်ခဲယံဆိုလို့ချင်းသူ့ရဲ့ကြတဲ့တဲ့ငွေတန်ဖို့ကနည်းနည်းရယ်။နောက်ပိုင်းမှာတော်လိုင်းရဲ့သမားလို့ခံယူထားတဲ့လူတွေကတော်လိုင်းကိုကျင့်သီလနိုင်ငံရေးကိုကျင့်သီလမကောင်းပဲမိမိကိုဂျိုစီဝါကိုချစ်ချွတ်ပြီးတော့ဒီပုံမှာအမျက်တင်ပြီးတော့လက်နက်တစ်ခုရဲ့တံပိုးကိုအဆတရာလောက်တင်လိုက်တဲ့အခါမှာတော်လိုင်းရဲ့တုံ့ကနေဆိုဖြစ်သွားတဲ့အနေအထားမျိုးတွေဒါဦးစင်းတို့မြေပြင်နဲ့ချိတ်ဆက်ပြီးတော့ပြောနေရတယ်တွေ့နေရတယ်တကယ်လွတ်တည်တယ်အများကြီးရှိတယ်ဒါဘာကြောင့်လဲဆိုလို့ချင်းနိုင်ငံရေးတတိမမှန်လို့နိုင်ငံရေးကိုကျင့်မကောင်းလို့အရောစားလာတဲ့ကိုပါဦးစင်းတို့နိုင်ငံရေးသမားဦးစင်းတို့အစပြောခဲ့တယ်နိုင်ငံရေးသမားဆိုလို့ရှိရင်တော်လိုင်းရေးသမားဆိုတော့ဦးစင်းတို့ယင်နေရနေပြီးတော့ချိန်ဖိန်ပြီးတော့ဦးစင်းတို့တကယ့်ကို respect ပေးချင်တာဥညွတ်ချင်တာဒါဦးစင်းတယောက်တည်းမဟုတ်ပါဘူးနိုင်ငံသားတိုင်းမှာအမှန်တရားကိုရှင်းပြလို့တဲ့လူတိုင်းမှာဘာကြောင့်လဲအဲ့ဒီနိုင်ငံရေးသမားတော်လိုင်းရေးသမားရဲ့မှန်ကန်တဲ့စိတ်အမှန်တရားကိုဖော်ထုတ်ရဲတဲ့စိတ်အမှန်တမ်းမှာရက်တည်ရဲတဲ့စိတ်အမှန်တရားကိုအမှန်တရားအတွက်တယ်ဆိုလို့ရှိရင်အာဏာရှင်ပဲဖြစ်ဖြစ်မိမိရဲ့အသက်ကိုဗာဒနာမဲ့တွန်းလှန်တဲ့စိတ်တွေကြောင့်ဦးစင်းတို့ကဂျင်ညိုလေးလာတဲ့စိတ်ဖြစ်ခဲ့တယ်လို့ပြောခဲ့ပြီ။အဲ့တော့ဒီကနေ့တော်လိုင်းရေးမှာနိုင်ငံရေးမှာပါဝင်နေကြတယ်တော်လိုင်းသမားနိုင်ငံရေးသမားတို့ဆိုတဲ့ပုံကိုယ်ကြီးရလဲမိမိတို့ကိုယ်တိုင်ပြန်လဲသုံးသပ်ဖို့ဆန်းစစ်ဖို့လိုအပ်တယ်မိမိတို့ဒီအမှန်တကယ်နိုင်ငံရေးသမားတော်လိုင်းရေးသမားလို့ခေါ်ထိုက်သလားခံယူထိုက်သလားဘာသာကပြောနေုံနဲ့ဦးဇင်းတို့အပြောခံရရုံနဲ့ဦးဇင်းတို့ဒီအချိန်မျိုးမှာသာယာနေဖို့ညှိတွားနေဖို့မလိုအပ်ပါဘူးမိမိတို့ကိုယ်တိုင်စာလာပေလာယူဆတဲ့ထက်ကိုမိမိတို့ယင်တဲ့နှလုံးသားတွေကလည်းငါဒီနိုင်ငံရေးသမားတယောက်အဖြစ်ခံယူထိုက်သလားတော်လိုင်းရေးသမားတယောက်အဖြစ်ခံယူထိုက်သလားအဲ့ဒီရဲ့စံတန်ဘိုးတွေနဲ့ရက်တီချက်တွေတူညီမှုရှိသလားဒါတွေကိုဦးစင်းတို့တွေးဖို့လိုအပ်ပါတယ်အဲ့တော့အဲ့ဒီလိုမျိုးနိုင်ငံရေးသမားတွေအဲ့ဒီလိုမျိုးတော်လိုင်းရေးသမားတွေကမိမိတို့လိုက်နာကျင့်သုံးရမယ်လေးစားလိုက်နာရမယ်ကျင့်တည်စံတန်ဘိုးတွေကိုလိုက်နာမယ်ကျင့်သုံးမယ်ဆိုလို့ချင်းဦးစင်းတို့တော်လန်ရဲ့အရွေးတစ်ခုကိုပေးတဲ့ငွေကြေးပဲဖြစ်ဖြစ်စူးစင်းညီညွတ်မှုပဲဖြစ်ဖြစ်ငွေကြေးရလည်းပဲအလားပါမှာဖြစ်တော့စူးစင်းညီမှုတူတယ်လည်းမပြိုခွဲတော့ဘာဘာလဲဆိုလို့ချင်းဦးစင်းတို့ဘုံသဘောတည်ညီချက်အာနာရှင်ပြုတ်ချဖို့အဲ့ဒီရဲ့စိတ်မှာမြင့်မြတ်တဲ့စိတ်တွေကိုတွန်းထက်ပြီးရဲ့နောက်မှာအဲ့တော့မိမိရဲ့အတ္တနဲ့မိမိရဲ့ကိုယ်ကျိုးစီးပွားဓဘို့တဲကိုမကြည့်ပဲနဲ့အများကောင်းစားရေးတိုင်းပြည်ကောင်းစားရေးအစုအဖွဲ့ကောင်စားရေးကိုရည်ညွှန်းပြီးတော့မိမိကိုကျင့်တရားမိမိရဲ့နိုင်ငံရေးကိုကျင့်တရားမိမိရဲ့နိုင်ငံရေးတမာရီကိုကျင့်တမာရီပေါ်မှာတီဆောက်လိုက်တဲ့အခါမှာအရွေးတစ်ခုကိုတွန်းထုတ်ဖို့အတွက်ခေါ်အားတွေဖြစ်လာလိုက်မယ်ယုံကြည်ချက်တွေဖြစ်လာလိုက်မယ်ဒီနဲ့အတူအစုအဖွဲ့နဲ့တောင်းနေရတဲ့တော်လိုင်းရဲ့အရွေးကြီးရလဲပဲမြန်မြန်နဲ့ရောက်သွားနိုင်မယ်လို့ပြောကြရင်ဦးစင်းရဲ့ပထမပိုင်းဆွေးနွေးချက်ကိုဒီမှာဒီမဲ့နေကုန်းရှုပ်ရပါတယ်
အဲ့တော့ဆက်လက်ပြီးတော့ကြံရှိနေတဲ့အပိုင်းတွေကိုဆက်လက်ဆွေးနွေးပြီးဆရာတော်ဦးအမတ်ကိုလည်းဖိတ်ကြားပါပါခင်ဗျာယေရှုတူဒီနေ့ကိုချင်းသီလလို့ပြောရင်ကိုချင်းတဲ့သီလဟာကိုချင်းတဲ့ကိုမှုနှုတ်မှုစိတ်မှုဟာမမှန်ကန်ကန်ဖြစ်တဲ့ကိုယ့်ကိုယ်အတွက်လည်းချမ်းသာတယ်လို့လောကအတွက်လည်းချမ်းသာတဲ့အကြောင်းလို့ဒီလိုသွားရတာပါအဲ့တော့ကိုချင်းသီလလို့ပြောရင်ဘုန်းကြီးတွေချီကနေသွားပြီးတော့နော်သီလတောင်းတာတို့သီလပေးတာတို့သီလယူတာတို့လုပ်ရတဲ့အရာမျိုးမဟုတ်ဘူးလို့လည်းလူကိုချင်းသီလအပိုင်းမှာအားလုံးနားလည်ဖို့လိုအပ်ပါတယ်ဘယ်ဘာသာဝင်ဖြစ်စေဘယ်လူမျိုးဖြစ်စေဘယ်ဘာသာဝင်မကိုးဝယ်သည်ဖြစ်စေလူမျိုးစုကြီးငယ်မဟုတ်နိုင်ငံသားတိုင်းဟာတနည်းလူသားမှန်ရင်နိုင်ငံရေးကိုချင်းသီလနိုင်ငံရေးတိတ်ခါနိုင်ငံရေးသစ္စာပြည်ပြည်ဝဝရှိဖို့အင်မတန်လိုအပ်ပါတယ်။ဒါဘာကြောင့်ပြောရတာလဲဆိုလို့ရှိရင်အခုကိုချက်သီလလို့ပြောလိုက်တာတည်းတပြိုင်တည်းတည်းငါတို့ဟာကိုချက်သီလပြည့်ညွှန်းနေတဲ့အာနာလူနဲ့လက်ပါစီတွေအောက်မှာငါတို့တိုင်းသူပြည်သားတွေအားလုံးဟာလက်နဲ့နဲ့နေရအာနာတမိတ်အာနာစနစ်ကိုအကြောင်းပြုပြီးတော့အနိုင်ကျင့်မှုနဲ့ငါတို့ဟာကိုချက်သီလပြည့်ညွှန်းတဲ့ပုံစံတွေအောက်မှာရောက်တယ်။အဲ့တော့ကိုချင်းသီလကောင်းတဲ့သူတွေကကိုချင်းသီလပြည့်ရွံ့တဲ့သူတွေအောက်မှာရောက်နေတာကိုကောငါတို့ဘုရားဟာတန်ဖိုးမဲ့ခြင်းပဲလို့ငါတို့လူတန်ဖိုးလူသိက္ခာကိုเนาะအမြင့်ဆုံးထားပါလျက်နဲ့ကိုချင်းသီလသိက္ခာမဲ့တဲ့သူတွေရဲ့မတရားအုပ်ချုပ်ခြင်းခံရတာဟာငါတို့ဟာဒီလိုအဖြစ်ဒီလိုဘုရားဒီလိုနိုင်ငံသားဒီလိုလူမျိုးစုဒီလိုဘာသာဝင်အဖြစ်ကမရအရရုံထွက်ရမယ်ဆိုတဲ့စိတ်နေစိတ်ထားနှလုံးသားတွေရှိဖို့လိုအပ်ပါတယ်လူမဆန္ဒမိုးရှိတယ်တော်လိုင်းမှာဆန္ဒမိုးရှိတယ်နိုင်ငံရေးမှာဆန္ဒမိုးရှိတယ်နိုင်ငံရေးကိုချင်းသီလမှာဆန္ဒမိုးတွေရှိပါတယ်အေးအခြေရည်ဆရာတော်ဥပညာဝရဩစီတို့ဆရာတော်ဥဆန္ဒဝရတို့ဆရာတော်ဥဝေကတို့ပြောသွားတယ်ဒါဘုကြောင့်ဆန်းလို့ပဲယနေ့ဓမ္မိုက်တော်အောင်ဆန်းစုကြည်ဟာနိုင်ငံရေးဆန်ထိုးစီဟာတကယ့်ကိုပေတံကောင်းတစ်ခုပါအမျိုးသမီးတွေကလင်ကိုသိချစ်တယ်သူ့လင်ကိုသိချစ်တယ်သူ့သားသူ့သမီးကိုသိချစ်ပါတယ်ကဘာကိုပကက်လွှဲတဲ့လက်တွေဟာအမျိုးသမီးတွေပဲငါတို့အားလုံးဟာဗုဒ္ဓကိုယ်တိုင်လည်းပဲအမျိုးသမီးတွေကမွေးပွားလာဒါကြောင့်အမျိုးသမီးတွေရဲ့နှလုံးအိမ်ဟာကဘာကိုပကွက်လွှဲကြလက်ကလည်းလွှဲတာမဟုတ်နှလုံးသားကလည်းလွှဲကြအဲ့ထဲမှာမှငါတို့တိုင်းပြည်မှာပတရားမှုတွေကပယ်ရှားသုတ်တင်မှုတရားမျှတမှုနဲ့တို့နိုင်ငံသူနိုင်ငံသားတွေငြိမ်းချမ်းမှုအတွက်နိုင်ငံကိုယ့်ရဲ့ယဉ်ကျေးသီးကြတွေကိုဆွတ်လွတ်ပြီးတော့ကိုယ့်ရဲ့အကျိုးစီးပွားကိုယ့်ရဲ့ကိုယ်ကျိုးအတွက်ကိုဆွလို့ပြီးတော့မှတိုင်းပြည်ကိုเนาะတကယ်တမ်းမတရားမှုကလွတ်အောင်เนาะနိုင်ငံရေးပခက်လွှဲခဲ့တယ်နိုင်ငံရေးတိတ်ခါတိတ်ရှိခဲ့တဲ့မိခင်တယောက်ဖြစ်တယ်အားလုံးပြည့်စုံတယ်လို့ငါတို့မပြောဘူးဒါပေမဲ့ယနေ့နိုင်ငံရေးမှာဆန်ထိုးလောက်ဆရာဘုကြောင့်ဆန်းရဲ့เนาะယနေ့ဒေါအောင်ဆန်းစုကြည်ရဲ့လောက်နိုင်ငံရေးဆန်နမူနာပြလောက်ဆရာလူရှင်ထွက်ခဲ့လာယနေ့ဘုန်းကြီးလောကမှာလည်းမရှိသလိုယနေ့မြစ်တိယောက်ျားကြီးဆိုတဲ့လောကမှာလည်းငါတို့နိုင်ငံမှာမရှိဘူးဒါကြောင့်တမဏိဥပ္ပဒေပြောတဲ့စကားရှိစုနောက်ကိုလိုက်စုကိုဝင်းရစုနောက်ကိုလိုက်လို့ပြောဓမ္မိုက်တော်ဆက်စုကျင်တဲ့တချို့သဘောတရားကိစ္စနိုင်ငံရေးသဘောတရားမှာသဘောမတူတာကြီးနော်ဥပ္ပဒေဟာရှိခဲ့တာသို့တော်လည်းပဲအေးအေးဆွေးနွေးပြီးတော့မှအရှင်ရက်ကိုသုံးသတ်တဲ့အခါမှာဒေါ်ဆက်စုကျင်တိုင်းပြည်ကိုသွားတဲ့ခိုင်တွယ်တဲ့နော်အသိပညာနဲ့မေတ္တာလမ်းကြောင်းတနည်းပြောတော့နိုင်ငံရေးကိုရှင်းသီလလမ်းကြောင်းသည်မဖောက်မပြန်မှန်ကန်နေတဲ့အတွက်ကြောင့်မလို့တမဏိဥပ္ပဒေနှုတ်လို့ပုံကိုရရတော့နော်ဒေါ်ဆန်းစုကြည်နောက်ကနေလိုက်ခဲ့တယ်နော်စုနောက်ကိုလိုက်စုကိုဝင်းရလို့ဒီလိုဆိုခဲ့တာအဲ့တော့ဆိုလိုတာကယနေ့ဒကမကြီးဒေါ်ဆန်းစုကြည်ဟာနိုင်ငံရေးကိုရင်တိတ်ခါတိတ်ကောင်းတဲ့ဒကမကြီးဟာထောင်ထဲရောက်ဒါဘာကြောင့်လဲတိုင်းပြည်ကိုလွတ်မြောက်စေခြင်းနဲ့စိတ်စေနိုင်တဲ့ကြိုးစားတဲ့ခါမှာကိုချင်းတီလာအောက်တန်းအကြဆုံးဖြစ်တဲ့အာနာယူတွေနဲ့ဘာသာရေးလက်ပါစေအားလုံးကနေပြီးတော့ပတရားဝန်းဝန်းပြီးတော့လှုပ်ဆောင်လိုက်တဲ့အတွက်ကြောင့်မလို့ယနေ့ထောင်ထဲရောက်နေခြင်းဖြစ်တယ်ဒါရီအသိပညာမဲ့တဲ့ဘုန်းကြီးတွေဟောလို့အတိတ်ကံကြောင့်တကမာကြီးထောင်ထဲကြတာလို့ပြုသူအသိဖြစ်သူအဟောင်းတို့ဆိုတာအောက်တန်းစားဟောွက်တွေခေါ်ပါဠိစာပေကပြောရင်ဘုဗေကရာဟေတုကဒိဋ္ဌိလို့ခေါ်တော့အတိတ်ကိုအခုပြစ္ဆုတ်ပံဖြစ်တဲ့ဆင်းရဲချမ်းသာအလုံးလို့အတိတ်ကြောင့်လို့ပုံရှားတဲ့ဝါဒပြစ္ဆုတ်ပံမှာအသိပညာကိုကြိုးစားအထုတ်အသိပညာကိုရှာဖွေခြင်းအသိပညာနဲ့ကိုယ့်ဘဝကိုကိုယ်မှုနှုတ်မှုစိတ်မှုနဲ့မောင်းနှင်ခြင်းပြစ္ဆုတ်ပံကြိုးစားအထုတ်မှုတွေကိုနင်းချေပျက်စီးပစ်တဲ့စကလုံးပုံချမှုတို့တာလည်းဖြစ်တယ်လို့ငါတို့တိုင်းသူပြည်သားတွေသိဖို့လိုအပ်တယ်အတိတ်ကမကောင်းလို့အတိတ်ကကောင်းလို့ငါတို့ဝေကျွေးရှိလို့ဆိုတဲ့ဇာတ်ရည်ဟာပြစ္ဆုတ်ပံစ조사အထုံးမှုကိုနင်းချေဖြည့်ဆည်းပြတဲ့ဇာတ်ဖြစ်တယ်လို့တို့တိုင်းသူပြည်သားတွေအထူးသိဖို့
တတိချက်လိုအပ်လာပါတယ်။ဒါကြောင့်မလို့အခုအတိတ်ကောင်ပုံချခါရခါမှာအရာရာအနာဂတ်ကိုလက်ညှိုးထိုးလိုက်တဲ့ခါမှာငါတို့ရဲ့တိုင်းသူပြည်သားတွေရဲ့နော်တနည်းပြောတော့နိုင်ငံသားဆိုတဲ့ကျင့်ဝတ်တိတ်ခါတစ်ခုဟာမတရားမှုဆိုတာတဲ့အဲ့တော့မတရားချောက်လန့်မှုဆိုတဲ့အောက်မှာငါတို့ရဲ့နိုင်ငံရေးကိုယ်စားတိတ်ခါတွေဟာယော်ပါကုန်ရတယ်ပေါ့လား။မတရားမှုလုပ်နေတဲ့ခါမှာကြောက်လို့ဆိုတဲ့ခါမှာနိုင်ငံအတွက်မတရားမှုလက်မခံရဘူးဆိုတော့နိုင်ငံသားကိုချင်းသိခါပြစ်စင်းသွားတယ်မို့လားဒါတို့တိုင်းသူပြည်သားတွေအထူးသတိချက်သိမှတ်ဖို့လိုအပ်ပါတယ်ယနေ့ငါတို့ဘာသာရေးဘုန်းကြီးတွေအားလုံးဘာသာရေးဘုန်းကြီးတီလာချင်းကိုရင်အားလုံးဒါတို့သတိချက်ဖို့လိုအပ်တယ်အာနာယူတွေနဲ့ပေါင်းနေတဲ့နိုင်ငံရေးကိုချင်းတီလာသိခါမို့ပဲယဟန်ကိုချင်းသိခါပြည့်ယွင်းနေတဲ့အာနာလူတို့ရဲ့အလူတိုင်းပြည်ဘန္နာခိုးဝက်ပြီးစားတောက်နေတဲ့အလူခံမှုဟာဒါယဟန်နေမှာကိုချက်တီလာပြည့်ဝမှုပဲဆိုတာနားလည်ဖို့လိုအပ်တယ်။ခိုးခြင်း25ပါးလို့ပြောရင်ကျေကြီးကပြောမလို့လေအဲ့မှာအဲ့မှာသူများခိုးလာမှတည့်ရဲ့သားနဲ့အဲ့ဒါကိုကိုယ့်ရဲ့ငါဘုံငါကံပဲဆိုအလူခံရဲတဲ့စိတ်ဓာတ်ဟာတိုင်းသူပြည်သားရဲ့ဘန္နာကိုတခိုးလက်ကတဝက်လူပြီးတော့သာသာရခိုးစားခြင်းပဲလို့တော့နားလည်ဖို့လိုအပ်တယ်။ဒါကိုတကယ့်ကိုစိတ်ကားနှလုံးကကောင်းကြတဲ့နော်ကိုချက်တီလာကောင်းကြတဲ့ဗုဒ္ဓရဲ့အစိုးမကိုမျက်နှာတိစားကြတဲ့အားလုံးကတော့တိုင်းပြည်တွေမှာရှိရတဲ့ယဟန်သာမဏေတီလာရှင်တို့တော်ကောင်းယဟန်တန်ကကောင်းနိုင်ငံကိုဗုဒ္ဓရဲ့အစိုးမနဲ့เนาะအနာဂတ်မှာเนาะဘာသာမရွေးလူမျိုးမျိုးပုံမှာငါတို့ရဲ့ကိုချင်းသိက္ခာငါတို့ရဲ့အသိပညာငါတို့ရဲ့ပညာတွေမေတ္တာတွေနဲ့အကောင်းဆုံးပြအောင်တိဆောက်မယ်ဆိုရက်ရန်ရှင်เนาะတာမဏေကိုရင်သီလရှင်တွေကဒုအာနာလူနဲ့လက်ပါစီတွေရဲ့လုပ်ရက်တွေကိုလက်မခံဖို့လိုတယ်အာနာလူနဲ့လက်ပါစီတွေရဲ့เนาะကိုယ်ွယ်မှုလက်ခံနေကြတဲ့ကိုချင်းသီလပြည့်ယွင်းနေတဲ့ပုံကိုယ်တွေကိုเนาะအတုမယူမလိုက်လုပ်ဖို့အရန်လိုအပ်လာပါဒါတိုင်းပြည်ကိုကောင်းဖို့အတွက်မတရားမှုချုပ်ငြင်းဖို့အတွက်နော်ဒေါ်လာရေးသမိုင်းမှာမရိုင်းဖို့အတွက်ငါတို့ရဲ့2021နယူးဒေါ်လာရေးသည်နော်အနာဂတ်မှာဘာသာမျိုးမျိုးရဲ့ချမ်းသာဒုက္ခရရှိရေးအတွက်အားလုံးဘာသာရေးအသီးသီးကဘာသာရေးဆရာနော်ဘာသာရေးဖုံးကြီးဘာသာရေးတိလာရှင်ဘာသာရေးကိုရဲဘာလားဘာသာရေးအားလုံးဥဆောင်ပုဂ္ဂိုလ်အားလုံးကထိုနှလုံးသားကိုချက်သိက္ခာလေးမြဲဖို့တော့အထူးလိုအပ်ပါတယ်ဒါကဦးဇင်းတို့ပြောချင်တာပါဒါကြောင့်မလို့ခုနိုင်ငံရေးမှာခုယနေ့သွားကြတယ်အခုတိုင်းသားတချို့သောလက်နက်ကိုင်အီအာဝဲအစုဖွဲ့တွေရှိမတရားမှုအာဏာရှင်ကိုတကယ်ကိုစိတ်ထားနှလုံးသားမှန်မှန်နဲ့ကိုယ့်ရဲ့လူမျိုးစုတို့မတရားနိုင်ခြင်းလို့တကယ်ကိုကိုယ့်လူမျိုးစုတွေအတွက်အကျိုးစီးပွားမချဘဲနဲ့တော်လန်တိုက်ပွဲတွေနေကြတဲ့ပုံစံတွေရှိတယ်။နော်ရရှိလာတဲ့အကျိုးစီးပွားကလည်းတော်လန်ရေးအတွက်ပဲဖြစ်မယ်ဆိုပြီးတော့နော်သွားနေကြတာရှိတယ်။သူကကိုယ့်ရဲ့ဂျမ်းမာကြီးလူမျိုးရေးအပြင်ကိုနော်အကျိုးစီးပွားဖြစ်အောင်စုဆောင်းသိမ်းဆည်းတာမျိုးမလုပ်ကြတဲ့တော်လန်ရေးခေါင်းဆောင်တွေမြန်မာပြည်မှာရှိပါတယ်။အဲခေါင်းဆောင်တွေကယနေ့ဟိုတိုင်းသူပြည်သားတို့မတရားလုပ်နေတဲ့အာဏာလုနဲ့လက်ပါစီတွေကိုတကယ်နိုင်ငံရေးကိုချင်းသိက္ခာဖြောင့်မတ်စွာဖြင့်တော်လန်တိုက်ပွဲဝင်နေကြပါတချို့သောနိုင်ငံရေးကိုယ်ချုပ်သိက္ခာသစ္စာစီမရှိကြတဲ့ပုံကိုယ်တွေကတော့ကိုယ့်လူမျိုးတွေနှိမ့်ဆက်လို့ကိုယ့်လူမျိုးတွေအတွက်ဆိုပြီးတော့လက်နဲ့ကင်လာကြပေမဲ့နော်ကိုယ့်ရဲ့အကျိုးစီးပွားကိုလည်းကြည့်လိုက်ရောနော် NC ဆိုတဲ့မတရားလုပ်တဲ့အာဏာလူကိုဖယ်ရှားဖို့မကြိုးစားပဲမှားနေတယ်လို့မပြောဘဲနဲ့ဒါငြိမ်းချမ်းရေးဆိုတဲ့ဘက်ကိုကူးသွားကြတနည်းပြောရရင်အာဏာလူနဲ့မင်းအောင်လှိုင်ကအကြမ်းတိုင်းပြည်ကိုအကြမ်းဖက်တပ်ဖြတ်နေတာကိုမတရားသဖြင့်တော်လှန်လာတဲ့ခါမှာတချို့သောအီယာဝဲခေါင်းဆောင်တွေတချို့ဟာအခုမင်းတို့ PDF တွေရောလက်သုံးချောင်းတွေရောအကြမ်းဖက်နေတာမဟုတ်ဘူးလားဆိုတဲ့အောက်တန်းကြတဲ့နိုင်ငံရေးကိုချက်သိက္ခာတပြားမှမရှိတဲ့စကလုံးတွေကိုပြောဆိုနေကြစဲဖြစ်တယ်ဆိုတာကိုထိုပုံကူများအနီပုံကူများအထူးသိဖို့လိုအပ်ပါတယ်။ဒါကြောင့်ငါတို့ကတမိုင်းရတန်ခတ်လိုက်မလို့မပြောဘူး။မင်းတို့ကရှင်လင်းနဲ့သေးတဲ့အောက်တန်းစားတွေပဲလို့ငါတို့ကကိုချက်တီလာမဲ့ကြတဲ့သူတွေပဲလို့ဒီလိုပြောမှာဖြစ်ပါ။ယနေ့ Northern Alliance ဆိုလို့ချင်း Northern Alliance ဆိုပျောက်ပိုင်းမှာပဲသုံးပေါ်ပေါ့။ငါတို့တိုင်းသူပြည်သားတွေကအားကိုးတယ်။ရခိုင်ကလည်းအားကိုးတယ်။ကိုကန့်လူပြည်သူလူထုကလည်းအားကိုးတယ်။တိုင်းငံလုံးကအားကိုးတယ်။အခုနောက်တစ်ခုကအခုဆိုကြပါစို့အခုတန်းပလောင်တန်းဆိုလို့ရှိရင်အားလုံးအားကိုးတယ်သို့တော်လည်းအခုဗစစ်စစ်ကောင်စီနဲ့ကူမှာဆိုချပါဆိုဒါတရုတ်ရဲ့နိုင်ငံရေးပြည်ကြီးကလွှမ်းမိုးမှုရှိတယ်ဆိုတော့မတို့သိတယ်နော်လွှမ်းမိုးမှုရှိတယ်ဆိုတော့သိဒါပေမဲ့အဲ့လိုလွှမ်းမိုးတဲ့ခါမှာခေါ်တွေ့ပြီးတော့သူအာနာလူမဲအောင်လိုက်တော့အဲ့တော့ဖက်စစ်တော့လက်ပါစီနဲ့တွေ့တယ်ဒါဆွေးနွေးမှုကိုလုံးဝလက်မခံနိုင်ပါဘူးဆိုပြီးတော့တော့ပယ်ချလိုက်တဲ့ခါမှာသူမြောက်ပိုင်းမဟာမိတ်သုံးပေါ်ပြတဲ့နော် AA တို့အခုဆိုချပါလို့ MNDA လို့ခေါ်တဲ့နောက်အခုဆိုတကယ်တော့ကိုကန့်တို့နောက်အခုဒီကအခု TNL လို့ခေါ်တဲ့တကယ်တအားမလောင်လို့ဒီဖွဲ့စည်းတွေကိုတိုင်းသူပြည်သားတွေကတောင်းတောင်းဖြပြเนาะအော်ငါတို့တိုင်းသူပြည်သားတွေဘက်ကပါတာပဲเนาะမိစ္ဆာဘက်ကမပါဘူးပဲနိုင်ငံရေးပြည်နိုင်ငံရေးတရုတ်ဘလောက်ကြီးပဲလွှမ်းမိုးလွှမ်းမိုးဒါတို့လက်မခံကြဘူးဆိုဝမ်းသာခဲ့ကြငါတို့လည်းဝမ်းသာကောင်းပြီယနေ့ကြားတဲ့ခါကျတော့အခုတိုင်းပြည်တွင်းထဲမှာเนาะနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေကိုဖျက်ဆီးတဲ့သူတွေကိုအဲချမ်းဖက်ပြတ်တတ်မှတ်မယ်ဆိုပြီးတော့ထပြီးလုတ်ပြန်တော့စကားတွေကရှေ့စကားနောက်စကားမညီဘူးကွာမင်းတို့တော်လိုင်းရေးနဲ့ပါမယ်ဆိုလို့ရှိရင်ငါတို့ကဝမ်းမြောက်ပါမင်းတို့လူမျိုးတွေကိုမင်းတို့လွတ်မြောက်ဖို့အတွက်နော်မင်းတို့လူမျိုးရေးစဲလူနည်းစုတွေကိုလူမျိုးစုမမလူမျိုးကြီးဝါရဆိုမင်းတို့ခဏခဏပြောပြီးတော့တော်လန်ဖို့အတွက်လာတဲ့မင်းတို့ဟာယနေ့နိုင်ငံရေးမှာတိုင်းနိုင်ငံလုံးတွန်းလှန်နေတဲ့အချိန်ကျမှမင်းတို့ကရှေ့ရထွက်မလို့နောက်ကထွက်မလို့စကကြီးတွေပြောပြီးတော့မှ
เนาะตยุเยละบ้าสิอภิเนี่ยมินุอ่ะจีญญาเลยဆိုတာဟာမင်းတို့ရှင်းစကားတော့စကားမကြီးပဲတော့လိုင်းမှာချက်ဖွဲ့မကောင်းဘူးလားဒါမင်းတို့ပြင်မယ်ဆိုလို့ချင်းမင်းတို့ရဲ့နိုင်ငံရေးကိုယ်ကျေးသိက္ခာမြင့်နိုင်တယ်မင်းတို့မပြင်ဘူးဆိုရင်မင်းတို့ရဲ့နိုင်ငံရေးကိုယ်ကျေးသိက္ခာမင်းတို့ confederation လို့ပြောတဲ့ကိုယ်ပိုင်နိုင်ငံကြီးတွေထူထောင်နိုင်ငံလို့ကထူထောင်သွားကြကွာငါတို့တဲ့တယ်ပြောပြတော့မင်းတို့က federal ဘာမပါလို့ကြီးကျယ်စကားပြောပြီးထူထောင်သွားကြအောင်ဆိုထူထောင်သွားကြမင်းတို့ကအောက်တန်းစားစိတ်တက်ဘယ်တော့မှပြောမှာဘူးအဲ့ဒါနိုင်ငံရေးကိုယ်ကျေးသိက္ခာပြတ်တယ်လို့ခေါ်ရဲမင်းတို့နားလည်ဖို့လိုတယ်စကကြီးစကကြီးမလုံနဲ့တိုင်းပြည်တိုင်းသူပြည်သားအားလုံးသိတယ်နော်မင်းတို့ကိုကျိုးစည်းဝါးမတီးဆောက်ကြနဲ့ငါတို့ပြောပြတာကနော်ချေရသွားတဲ့ NCA ကောင်တွေကအယူတွေကတမျိုးပါဆိုမင်းတို့အခုဆိုကြပါဆိုငါတို့ပြည်သူတွေအားကိုးနေတဲ့ကောင်တွေကချေစကားနဲ့နောက်စကားနဲ့မညီလုံနေတဲ့ခါမှာမင်းတို့ရဲ့နိုင်ငံရေးကိုကြီးသိက္ခာတွေကဘယ်မှာလဲဒါကြောင့်မလို့ငါတို့ဟာပြုတ်ပြင်ဖို့အတွက်တတိချီချီပြောတယ်မင်းတို့အချိန်ပြင်းငါတို့တတ်ဖြတ်ပြစ်လို့ရတယ်ဒါပေမဲ့ငါတို့ကရှင်းတယ်နော်တိုင်းပြည်အတွက်တကယ်ကျိုးလို့လာကိုယ့်ရဲ့အခိုင်အလူမျိုးအတွက်ကိုယ့်ရဲ့ကိုယ်ကန့်လူမျိုးအတွက်ကိုယ့်ရဲ့တအောင်ပလန်လူမျိုးအတွက်တကယ်လွတ်မြောက်စေရမှန်းရင်မင်းတို့နိုင်ငံရေးသိက္ခာရှိကြပါနိုင်ငံရေးကိုယ်ချက်သီလကောင်းကြပါရှေ့စကားတော်စကားညီညွတ်အောင်မင်းတို့ပြောဆိုကြပါစကားတွေကိုဗယံပရာလုတ်ပြီးတော့ကိုကျိုးစည်းပွားကိုမတီးဆောက်ပါနဲ့ဒါနိုင်ငံရေးလို့လို့စစ်ရေးလို့လို့ပြည်ရဲဆိုတာတော့ရပါတော့မလုံနဲ့မင်းတို့ပြည်ရဲမဟုတ်ဘူးဒါနိုင်ပါခြင်းပဲကိုယ့်နိုင်ငံကောင်မဟုတ်တဲ့သူတယောက်ကလာပြီးတော့မင်းလွှမ်းမှုတော့မင်းတို့လိုလက်နဲ့ကရင်ဖွဲ့စည်းမြောက်များစွာလက်နဲ့တွေရှိနေကောင်တွေကတော့ဒါမို့လို့တေယိုကျိုးစည်းပွားအတွက်ပြောရပါတယ်လို့တော့သူတအန်းကပုဂ္ဂိုလ်ကထပ်ပြောရတယ်လို့ကွာ तू ကတော့ယူသားတယ်ပြောလို့ရသေးတာပေါ့နည်းနည်းနော်ထပ်ပြောရတယ်အဲ့တော့အခုကဲဘာလက်နဲ့မှမင်းတို့လိုမရှိတဲ့အခုဆိုကြပါစို့ကဲရှင်းနော်ရှင်းမျိုးသားဖွဲ့တွေရှင်းလူမျိုးတွေကဲအခုကရင်လိုခေါ်ခဲ့ကရင်ညီတွေကဲမင်းတို့လိုဘာမှအခိုင်အမာတွေမရှိဘူးမင်းတို့လိုထောက်ပံ့တဲ့ဘာတွေမှမရှိဘူးဘယ်နိုင်ငံဘယ်ပြည်နိုင်ငံကြီးမှလွှမ်းမိုးထားတာမရှိဘူးယနေ့တွန်းတိုက်လာခဲ့တာဟာအခုချင်းနဲ့ကရန်ဟာတော့ကရားဟာအခုထိတ်တန့်ရောက်နေပြီပေါ့လားမင်းတို့ချက်တက်ဖို့လိုတယ်တိုင်းပြည်ကိုတကယ်ရှစ်တယ်ဆိုရင်နိုင်ငံရေးကိုချက်သိက္ခာဆိုတော့အဲ့ဒါပဲနော်ချေစကားနောက်စကားမညီချင်းသည်နိုင်ငံရေးကိုချက်သိက္ခာပြည့်ရှင်းမယ်မင်းမိသားစုထဲမှာမင်းအရမှာကိုချက်သိက္ခာပြည့်မင်းအရတခုပဲနေတာမင်းလူမျိုးထဲမှာမင်းကိုချက်သိက္ခာပြည့်မင်းလူမျိုးပဲနေတာမင်းဘာသာထဲမှာကိုချက်သိက္ခာပြည့်ရင်မင်းလူမျိုးပဲနေတာဒါမဲ့နိုင်ငံရေးကိုချင်းတိတ်ခါပြည့်၍သစ္စာပြည့်ရင်းကြရင်နိုင်ငံတစ်ခုလုံးနာရတဲ့ကြောင့်မလို့မင်းတို့ဟာခြေစကားနောက်စကားညီအောင်ပြောရင်နိုင်ငံရေးကိုချင်းတိတ်ခါကိုပြန်တီဆောက်ပါလို့ငါတို့ကဒါလေးကိုမေတ္တာရက်ခံရင်လည်းအဲ့တော့စကားအရပြောရင်ယနေ့အခုတိုင်းပြည်မှာဒီလိုသွားနေကြတဲ့ခါမှာနိုင်ငံရေးမှာအခုဘာသာရေးဘုန်းကြီးတွေပါလာတယ်အခုငါတို့လိုပဲနော်ဘာသာရေးဘုန်းကြီးတွေနော်ကမ္ဘာမှာနိုင်ငံတည်တည်မှာရောက်နေဘုန်းကြီးတွေလည်းပါလာပါလာတဲ့ကမှာကိုကိုရဲဒီဘုံကြီးတွေကဒကာဓမ္မတွေရဲ့အကျိုးကအော်ဒါတိုင်းသူပြည်သားဘက်ကပါဝင်နေကြတယ်မမမရက်တည်ကြတယ်ဆိုတာချပါတယ်ဆိုပြီးတော့တော့ဒကာဓမ္မတွေကချီညိုကြတယ်လေးမြက်ကြအဲ့တော့ကိုကိုရဲကလည်းနိုင်ငံအရေးကိုစူးစမ်းတိစောက်တယ်အခုယနေ့ငါတို့ကတော့ချင်းပါတယ်ကွာဘာမှအဲ့လိုလေးမလုပ်တတ်တဲ့ခါကျတော့တော့နိုင်ငံရေးစနစ်မားနဲ့ဘာသာရေးစနစ်မားကိုတော့တိုင်းသူပြည်သားတွေကိုကျုံပြုတ်ထားတဲ့ဒီစနစ်မားတွေပြိုပြတ်သွားအောင်ငါတို့ရဲ့ဗုဒ္ဓရဲ့အစိုးမအသိပညာလောကပညာရှိသူတို့ကောင်းတွေအသိပညာတွေနဲ့နိုင်ငံရေးစနစ်မားဘာသာရေးစနစ်မားတွေပြည့်ရင်းသွားအောင်တိုင်းသူပြည်သားတွေမတရားမှုဓမ္မခံကြရောထုတ်ပညာပေးပြီးငါတို့ကကျေးဇူးဆက်ပြောဆိုကောင်းပြီတိုင်းပြည်မှာအခုထောက်ပံ့ရေးကပါဝင်လာကြတဲ့ရန်တန်ကတွေရှိနော်အဲ့လိုရှိကြတဲ့ရန်တန်ကတွေကမဖောက်ပြန်ကြဖို့လိုတယ်အေးမင်းတို့ဖောက်ပြန်ကြလို့ရှိလို့ရှိလို့ချင်းဟိုအာနာယုပကပါတဲ့ဘုန်းကြီးတွေမင်းတို့စိုးမယ်ဘာကြောင့်လို့ရုပ်မာတဲ့လူကဗျောင်ရုပ်မာတယ်ကွာချင်းအောင်ပြောပြရင်အခုကသူတော်ကောင်းဘက်ကပါပါတယ်နော်မတရားမြတ်တမ်းမှုကိုလိုလားပါတယ်တကယ်သူတော်ကောင်းကြီးတွေလိုလုတ်ပြီးတော့မှမင်းတို့ဟာသူများလူလိုက်တဲ့အကျိုးစီးပွားကိုငါအကျိုးစီးပွားလို့လုတ်ကြရင်ထို့တော့တနည်းပြောရရင်တော့ငါတို့တော်လိုင်းရေးမှာမင်းတို့ပြည်သူလူထုကကြီးညိုနေကြတယ်မင်းတို့ဓာရီကိုထိမ့်သိမ်းကြဖို့လေငါတို့ဘာသာရေးဖုံးကြီးတွေတချို့လိုအပ်ပါတယ်တနည်းပြောရရင်တော့နော်30ရလာအဲ့တော့တနည်းပြောတော့တဝက်ပြီးတဝက်ယူလေးတွေမလုတ်ကြတဲ့ပေါ့ကွာနော်တနည်းပြောရရင်တော့သုံးစုတစုလေးတွေမလုတ်ကြတဲ့ပေါ့အဲ့တော့မင်းတို့ကသူများလူတွေဆုံးကိုစာသူများလူတွေဆုံးတဲ့ငန်းကြောင်းစီကိုယူပြီးတော့ဒီလိုအကျင့်ဇုံမျိုးတွေဝေးကြမယ်ဆိုရင်တော့အာနာယူနဲ့ပေါင်းတဲ့ဘုံကြီးတွေမင်းတို့ကပို့ရုပ်မာတဲ့သူတွေဖြစ်သွားမယ်ဆိုတာကိုမင်းတို့နားလည်သိချင်တယ်ဒါကြောင့်မလို့ငွေနဲ့တွေ့လာတဲ့ခါမှာတချို့ကစိတ်တက်ပြောင်းတယ်လို့ပြောတယ်ဇောနာဝိကတော်ပြောသွားသေးတယ်တူရယ်နော်ငွေနဲ့တွေ့လို့စိတ်တက်ပြောင်းတာမဟုတ်ဘူးမူလတွေကမင်းတို့စိတ်ထားမမှန်တော့အဲ့ငွေရပျက်စီးစီရမဟုတ်ဘူးမူလတွေကစိတ်တက်အညံ့ကဆုံးဖြတ်ချက်မမှန်မှုတွေကနော်မင်းတို့ရဲ့တစ္ဆာမထိုက်မှုတွေကနိုင်ငံရေးတစ္ဆာမထိုက်မှုတွေကမင်းတို့အခုနိုင်ငံရေးကိုယ်ကျေးသိက္ခာကိုပျက်စီးစေတာပဲဒါကြောင့်မလို့ငွေနဲ့တွေးလို့ပျက်စီးတာမဟုတ်ဘူးနေရာအာဏာနဲ့တွေးလို့ပျက်စီးတာမဟုတ်ဘူးမူလတွေကကိုစိတ်တက်အခြေခံမကောင်းလို့မင်းတို့နိုင်ငံရေးကိုယ်ကျေးသိက္ခာမှာပျက်စီးကြတာဒါကြောင့်ဒီမိုင်းတော်ဆန်းစုကြီးပြောတဲ့စကားနဲ့အချုပ်ကိုပြောဆိုရမယ်ဆိုရင်ဒီမိုင်းကြီးကဘာပြောလဲကျွန်မတိုင်းပြည်ကိုမေတ္တာတစ္ဆာနဲ့အုပ်ချုပ်တကယ်ရင်းရင်းတဲ့စကားအဲ့တော့တစ္ဆာဆိုတာဘာလဲကိုကျိုးမကြည့်တာအာဂရီမလိုက်တာစန္ဒာဂရီချစ်လို့ဘယ်မလိုက်တာနိုင်ငံရေးကိုကျင့်သီလခေါ်တယ်နော်ဒေါသဂရီဆိုတာအခုဆိုကြပါစို့နော်ဒေါသဂရီဆိုတာမုန်းလို့ဘက်ပလိုက်တာဒါနိုင်ငံရေးကိုကျင့်သီလခေါ်ဘယ်ရဂရီကိုယ့်ရဲ့အိုးရင်စီးစိမ်ဘာနာပျက်စီးသွားမှာက
ကျောက်လို့နော်တချို့ကဘက်လိုက်တယ်အဲ့ဘက်လိုက်မှုကင်းတယ်ကိုယ်သက်ပင်သိရင်သိပြီကိုယ်ကြိုးချိုးကပြန့်ပြန့်ပြည့်နိုင်ငံသူနိုင်ငံသားတွေမတရားမှုကလွတ်မြောက်ဖို့လိုတယ်ဆိုပြီးတော့ဘယာဂရီဘေးလိုက်ဘက်လိုက်မှုဘေးကျောက်လို့ဘက်လိုက်မှုကင်းတယ်မောဟဂရီမတိပဲနဲ့မပြောဆိုတာဒါဟုတ်နိုင်ငံရေးသစ္စာလို့ခေါ်တယ်ဒါကြောင့်မို့လို့အခု Northern Lion လို့ခေါ်တယ်မြောက်ပိုင်းမှာမိတ်သုံးဘွယ်ကိုပြောချင်တာကတော့နော်တရုတ်ကဒီလိုမျိုးပြောလို့သူ့အကျိုးစီးပွားတွေပြောရလို့ပြောရတာပါဆိုလို့ရှိလို့ရှိရင်မင်းတို့နိုင်ငံလွတ်မြောက်နေတဲ့နိုင်ငံသူနိုင်ငံသားတို့မင်းတို့လည်းဖြစ်တဲ့အတွက်ကြောင့်မို့လို့မင်းတို့ရဲ့မူလတော့စိတ်တဲ့အည်သွေးတွေမင်းတို့ရဲ့တစ္ဆာတွေမင်းတို့ရဲ့အခုလူလူပေါ်မှာထားခဲ့တယ်မင်းတို့ရဲ့တစ္ဆာတွေမပြည့်ရွံ့ဘူးလားနော်ကိုယ့်နိုင်ငံကိုရှေ့ဒါကြောင့်မင်းတို့ဒေါန်ဆန်းစုကြည်မင်းတို့ကခလုတ်တိုက်ရှင်တဲ့ကောင်တွေတိုက်ပြီးပါရှိတယ်မင်းတို့နိုင်ငံရေးတစ္ဆာဘာမှရှိတာမဟုတ်ဘူးရှေ့စကားတော်စကားညီအောင်ပြောနေတာမဟုတ်ဘူးယနေ့ငါတို့ကအဲ့ဒါပြောတယ်ဘုချိုးသမီးမလို့ငါတို့ကမျက်လို့တာမဟုတ်ဘူးကပောက်ပကက်လွဲတယ်အမျိုးသမီးဖြစ်ရတာနဲ့ကိုသားကိုသမီးကိုလင်ကိုစွန့်ပြီးတော့မှတိုက်ပြီးအကျိုးကိုဆောင်ရတာယနေ့လည်းထောင်ထဲမှာနော်ဒီရောလွတ်မြောက်အောင်ငါတို့ကြိုးစားတင်တယ်ဆိုတော့နိုင်ငံရေးအစွမ်းနာပြောတယ်ကတိညွတ်တာကတဝင်ကြီးကျေးဇူးတည်တတ်တဲ့စိတ်နဲ့မကြိုးစားဘူးယနေ့တော့ဒီကပိုင်းတော်ဆန်းစုကြည်ကပြောတာနော်ကျမတိုင်းပြည်ကိုမေတ္တာတစ္ဆာနဲ့အုပ်ချုပ်တယ်နော်အဲ့တော့ကောင်းပြီအဲ့တော့တစ္ဆာတရားဆိုတာဟာနိုင်ငံရေးကိုချက်တည်လာနော်အာရီ၄ပါးမလိုက်ရှင်းကိုကြိုးမကြည့်ခြင်းဒါရှင်းလို့ဒါမုန်းလို့မလုပ်ရှင်းအဲ့လိုပုံစံနဲ့တိုင်းပြည်ကိုနော်မနစ်နာရအောင်အနာဂတ်တွေအကောင်းဆုံးဖြစ်အောင်မေတ္တာနဲ့တစ္ဆာနဲ့အုပ်ချုပ်ပါမယ်ဆိုရင်မှန်တဲ့စကားကိုငါယုံကြည်တယ်အိမ်မှန်ကနေတကမာကြီးရဲ့တစ္ဆာမေတ္တာနဲ့အုပ်ချုပ်ပါမယ်ဆိုတော့2015တက်လာခြင်းကနေစူးစမ်းပြောဆိုလောက်ကင်သွားတဲ့စိတ်စိတ္တရာကြောင့်ဒီအာနာယုနဲ့လက်ပါစီကိုချင်လျက်ပြပြတဲ့နိုင်ငံရေးလောက်ကောင်တွေလည်းဘေးရောက်ပြီးတော့မတရားလုပ်နေတဲ့အာနာလူလည်းလှည့်မြန်စွာကြဆုံးပါသေးလို့ငါတို့တစ္ဆာပြုပါတယ်